แกโอเคอ่ะဆိုလို့ရှင်ခုမှမေးချင်တာရွှေရုံနေနဲ့ရွှေရုံလေးစားအားကြရတဲ့ပြည်တွင်းပြည်ပါ transformation နေပေါ့เนาะအဲ့ဘယ်သူရှိလဲ inspire ဖြစ်စေရသူပေါ့ရွှေရုံမောင်ငယ်တော့ဆိုလို့ရှင်၃နှစ်ပတ်ချာလဲပေါ့နော်မမေးသလားအဲ့ဒီအချိန်မှာမကအမအမရဲ့ကောင်းဝင်ဝတ်ချင်တာလူတယောက်ရဲ့ဘဝမှာပိုလှုပ်ချင်တဲ့အလုပ်ကိုတတိရှိရှိရဲဝင်ဝင်နဲ့လှုပ်တတ်ဖို့အရေးကြီးရဲ့မူလာတန်းမတက်ခင်အချိန်လောက်ထိကိုသူများအဲ့လိုကောင်းဝင်တောက်နှက်လေးနေနေရဟဟလားအမေကအဲ့လိုချစ်တော့အဲ့လိုစင်တာအဲ့ညီမဝမ်းဆက်ရှင်ဘုံလေးနဲ့ထပ်ပြီးဝတ်လိုက်တဲ့ feeling ကဒါငါပဲဆိုညီမဖြစ်တာ yes yes အဲ့ဒီလား I want to say တတိကိုကိုယ်တိုင်ကိုရှာတွေ့သွားလို့ပေါ့အဲ့လိုမျိုးပေါ့အဲ့အတွေ့လေးစဝင်တဲ့အချိန်မှာမှလုံမိမှအရင်ကြောက်တာတင်းလိုက်တုံလာတယ်ချိန်လိုက်မိမှမှမလုံချင်ဘူးပြည့်ဝစားစင်မှုကိုအရင်ကယူဆိုင်တာဖြစ်တဲ့အတွက်ခေါင်းမော်ရှင်ကော့ပြီးလမ်းလျှောက်ပြီးတော့တိုက်တဲ့သူနဲ့တိုက်တဲ့အကြောင်းကိုအေးအေးဆေးဆေး confidence ရှိရှိဆွေးနွေးနိုင်တယ်။အားဘာကြောင့်လဲဆိုတော့မှအမြင် dress up လုပ်တယ်ပေါ့။ကိုလူကောင်းစွာကိုကကိုအမြင်သေးချာနေအောင်ဆန်စစ်တယ်။ကိုလူကောင်းစွာသေချာနေတာဖြစ်တဲ့အတွက်ဘသူမှ game site တော့ဘောပေါ့နော်။အော်ကျွန်မတို့ LGBT မှာမဟုတ်ဘူး။ဥပတစ်ခုလည်းဖြစ်တာရောမဆိုးမဖြစ်တာခွဲခြားဆက်ဆံခံရတဲ့တိုင်းအနေနဲ့ဒီလိုစိတ်မျိုးနဲ့ပဲနေရမှာပဲနော်။ဟုတ်တယ်။အဓိကကယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ကျွန်မတို့ LGBT ပဲဖြစ်ဖြစ်ပေါ့။ဝင်စင်တော့မလို့အပ်တဲ့လူပူဖြစ်သွားရင်ကိုသူတို့ကအပယ်ခံလိုက်ရတာအဲ့မလို့လူပူအပယ်ခံမဖြစ်အောင်ညီမတို့ကစူးစမ်းရမယ်နောက်ပြီးအဲ့လိုပြခုနပြောခဲ့သလိုပေါ့ပယ်လို့မရအောင်မရအောင်အဲ့လိုမျိုးပေါ့ဟဲ့သူ့ထားခဲ့လို့မရဘူးသူ့ထားခဲ့လို့မရဘူးသူ့စင်ပြေနေတယ်သူ့ခြံထားလို့မရအောင်ဆိုရဲဟာမျိုးတွေပေါ့ညီမကပြည်တွင်းထဲမှာဆိုရင်တော့ဖြစ်နေကြပဲပေါ့တကယ်လဲရှင်ထဲမှာရှိရဲ့အဲအမေမိဦးမအောင်ကြိုက်တယ်အမေရဲ့နေမှုထိုင်မှုမြမစတွေ့ဘူးရလဲဆိုတော့ဒီ makeup ဆိုတာဗာမင်းဟိုကိုဝါသနာပါပြီးလိမ့်လို့လိမ့်ရမှန်းတော့ကိုမသိဘူးအဲ့တော့ dancer ကနေဦးမရှိသေးရဲ့ကြောင်မြောင်းထဲမှာအမေကမုတ်လာဝယ်ရထင်းနေမှတ်မိသေးရဲ့ပိတ်ဖောက်စာအမေဝန်ဆက်ဝတ်ထားတာဩပိတ်ဖောက်စာအမေဆက်ဝတ်တယ်သူ့ကိုကြည့်လိုက်တဲ့အချိန်မှလေးအနောက်ကတပည့်တပန်းအနေနဲ့အဲ့သူမုတ်ဝယ်နေရကြည့်လိုက်တဲ့အချိန်မှဟဲ့တင်းငိမ့်ပြီးတော့ဘယ်လိုပြောမလဲတူကြည့်တူတူကြည့်လိုက်တဲ့အချိန်မှလေးဘေးလူတွေကလေအဲ့ခက်ကဆိုအဲ့လောက်ကြည့်ဒီအရန်အလေးပေးနေခြင်းမဟုတ်သေးဘူး LGBT ကိုလေကိုရီတောင်တကယ်ဘောင်မီတူလေးနဲ့ရှောက်သွားနေအချိန်မှရှိသေးရယ်ဆိုမှစဉ်းစားကြည့်လိုက်တော့အဲ့လိုတွေးလိုက်တဲ့အချိန်မှဟဲမိုက်တယ်ပေါ့သူ့လိုနေရင်ငါလည်းသူ့လိုမျိုးဟိုဘယ်လိုပြောလေးစားခံရမှာပေါ့နော်ဒီလိုနေဒီဟိုအစတော့ထင်တာကြောင့် LGBT တွေကိုမြင်တာနဲ့စကြမယ်ဒီလိုမင်းကလေးလိုပြုမှုနေထိုင်ပြီးဆိုတာနဲ့အဲ့လိုထင်တာမှအဲ့သိရမလားအဲ့လိုဆိုတော့အမေကိုအဲ့လိုမျိုးမြင်လိုက်တဲ့အချိန်မှာစိုက်တယ်။နောက်ပြီးတော့ငငယ်လေးတွေကအဲ့လိုမြင်စကအခုလိုမျိုးဆရာသမားဖြစ်လာမယ်ကို့အမေလိုဖြစ်လာမယ်ဆိုတော့မတင်တာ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 ဒါတငယ်ချင်းကတငယ်ချင်းကအဲ့ဒီမှာမိတ်ကတင်တဲ့တက်တာဆိုတော့တငယ်ချင်းရဲ့အချိန်ဆက်နဲ့သွားရင်းနဲ့အဲအမေကလည်းအဲတမီးကိုအဲသူ့စိတ်ထဲမှာအဆင်ပြေရဲ့သူ့သဘောကျရဲ့သူ့တမီးလိုအဲ့လိုမျိုးဖြစ်တဲ့အခါမျိုးမှာအခုအမေတပည့်အနေနဲ့အဲ့လိုမျိုးရှိနေတာရှင်နေရစိုက်တာအဲ့လိုမျိုးစိုက်တယ်ဆိုတာဘယ်လိုပြောမလဲလေးစားတယ်စကားပြောတာ ਈ နောက်ပြီးတော့ everything ပေါ့တလုံးတလုံးဒီစကားမှန်နေရမယ်အဲ့လိုမလို့အပ်တဲ့စကားမပြောဘူးနောက်ပြီးတစ်ခုလေးစားတာဥမာအမေကလေမာဟောပေါ့နော်မာဥမာရဲ့ဒီ interview လေးကြည့်ပြီးဟုတ်ဆိုတော့အရှမ်းလေးစားပြီးတော့အားကြရတယ်ဟုတ်မိုင်းဆက်တော့ပေါ့နော်ဆိုတော့ပြောတမီးတမီးကတော့အမေကဥမာခုနစကားကိုဆက်မယ်ဆိုရင်အမေတမီးဒါလေးလှုပ်ချင်တယ်ဆိုရင်သူကလေသူမလုတ်ပေးနိုင်အစိုးရတမိဘာလုံးမှာလဲဒီလိုဟာမျိုးသူလုတ်ပေးနိုင်တယ်လို့ပြောရင်မနဲ့အစိုးရပဲဖြစ်ဘယ်လိုပဲဖြစ်ဖြစ်သူပြောရတဲ့အချိန်က7နာရီဆို7နာရီတောင်9နာရီဆို9နာရီတောင်အဲ့လိုအချိန်ကိုတကယ်တမိတို့တင်တန်းမှာတက်နေတဲ့အချိန်မှာလဲအမေမနဲ့မိုးလင်းတာနဲ့အမေလူတယောက်ကို sorry နော်ဥမာနောက်ကျသွားတယ်ဆိုတဲ့စကားကိုမပြောချင်ဆိုတဲ့ဟာမျိုးသူတကယ်တရားအခုချိန်ကြီးအဲတမိဆိုရင်တစ်နှစ်ကျော်လောက်ရှိသွားပြီပေါ့အမေမှာတင်တန်းတက်တာနဲ့အခုအမေနဲ့အခုထိတွေ့ဆက်ဆံနေရတယ်တခါမှလို့သူ့ဘက်ကလေသူချိန်လိုက်လို့နောက်ကျသွားတယ်ဆိုတော့အဲ့လိုမရှိဘူးအဲ့ဒီဟာကိုကြိုက်တယ်အဲ့ဒါကိုကြိုက်တယ်နောက်ထပ်အနိပါဟောကိုပေါ့ပေါ့ညင်ညင်လေးနဲ့လေအဲ့လိုစကားပြောရင်ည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 င်လေးနဲ့ညင်ညင်တတ်တာလေးနော်ညင်ညင်တတ်တာလေးနဲ့အဲ့ဒီပြည်တွင်းထဲမှာဆိုရင်တော့အဲသူမီးအဲ့လိုစိုက်တာထပ်ပြောလာမယ်ပြောမဟုတ်ဟာဒီပေါက်ရဲ့ဒီဟိုလိုဒီဇိုင်းလက်ရာကြီးပေါ့နော်မအရှမ်းကြိုက်တယ် very high class ဖြစ်တယ် dress ဖြစ်တယ်ပြီးတော့ woman ဖြစ်တယ်အဆင်ပြေတယ်ပေါ့နော်ဆိုတော့တရားပွဲပေါင်းပြီးတခါပြောလိုက်တော့မယ်နော်ပြောဆိုတော့မလဲလို့ပဲမလဲအဲ့ဒီဥမအောင်ကြိုက်တယ်
mindset ကိုကြိုက်တယ်ဟိုဒါ inspire ဖြစ်စီတာပေါ့เนาะဘာကြောင့်လဲဆိုတော့ပြန်လာဒီပေါက်ကိုကြိုက်တယ်ဘာကြောင့်လဲဆိုတော့ဒီ LGBT community မှာ trans woman ရဲ့အနေနဲ့ဆိုလို့ရှင်လေးစားအားကြရတဲ့ကုန်ချက်တွေရှိကြတဲ့သူတွေပေါ့เนาะပြီးတော့နောက် စီးပွားရေးလည်းလို့စီးပွားရေးအမြင်လည်းတော်တော်လေးအောင်အောင်ရှိတယ်ဒါကလေလူတိုင်းရှိတဲ့လေလို့မှရှိချင်ပါတော့စီးပွားရေးအမြင်အောင်အောင်ရှိရယ်ပြီးသွားလို့ရှင် professional မှာလည်းတကယ့်ကိုအာတစ်စတေနော်ဒီပါဆိုလို့ရှင်ဒီဇိုင်နာမိုင်းဆန်လို့မှာလို့ဆိုလို့ရှင်တကယ့်ကို pioneer ပေါ့နော်ဒါ pioneer လို့တောင်ပြောလို့ရတယ်ဒီခေတ် generation ရာကြည့်မယ်ဆိုတော့တကယ့်ကိုအရန်ကိုဟိုပေါ့ဟို inspire ဖြစ်စီတဲ့ဟိုဂုံမငယ်စီတဲ့ဟိုနာမည်ပြောလိုက်တာချပြလိုက်တာနဲ့အဲ့လိုမျိုးပေါ့တမိဆိုအခုဘာကြိုက်လဲဆိုတော့ဘယ်ကစင်တာလဲဆိုအမိမိဦးမှာလက်ရှိမှာလေးနေလဲအမိမိဦးမှာဩဟောဆိုတဲ့အဲ့ရဲ့အမိရဲ့အရှိန်အဲ့ရဲ့အဲ့ရှိန်မောင်မေဆိုတာအခုညမန်းတက်ရောက်လာပဲတည်တည်အဖြစ်ချမတည်တည်ဆိုတော့မောင်မေဆက်ပြီးပါမေဆက်ပြီးပါကျညာလေးလို့ဆိုတော့ပညာဆိုတာလေးစိတ်တက်ခင်ကြပ
solution and so up on no oh JKN entertainment ga thai aku aku miss universe organization no di Donald Trump di USA ya ni tu phwe like de thai ga transformation bon no ti ya no and ni mo ti wo di miss universe ye owner pi tamit ji lai man ya JKN so tha ba lo tu ga di hwa ma yu tian ma chan da le sin ni ma lai ba le SCPT la transformation hou la hou la transformation le hou de shan dor de shan tat myat de bon no ဟိုစကားပြောရလဲချက်ဖို့ကောင်းတယ်စီးပွားရေးလောက်တာအရှမ်းတော်တယ်သူကတော့စီးပွားရေးသမားပေါ့အဲ့ဆိုဘောက်လူမျိုးပေါ့အဲ့မာလေးစီးပွားရေးလောက်တော့ကိုလည်းစီးပွားရေးလောက်တဲ့ဆင်မျိုးအားကြဲအားကြဲအဲ့လိုမျိုးပေါ့ပြီးတော့ဟုံရိုင်းလားပါလားမသိဘူးမနာမည်ရောတန်တိတ်မထွက်တတ်ဘူး VNM မင်းသမီးပေါ့တချင်းလဲဆိုရဲတေးဥဆောင်လဲလောက်တယ်အများသောဖြစ်တချင်းဆိုရဲဒီကသူကလည်းသူဟုံရိုင်းဆိုရဲဒီ YouTube channel ကလည်းကိုမလို့ဒီ Miss International Queen VNM ကိုဟို country director နေနဲ့လုပ်နေရသူလေအရှမ်းလာတယ်သူဆိုလဲအရင်တော့အရှမ်းမလာသေးဘူးနောက်ပိုင်းမှာသူ transformation နေသူလောက်လာပြီအရှမ်းလာလာအခုဆိုရင်အရှမ်းကို fame ဖြစ်လာပေါ့နော်ကြော့စားလာပေါ့ဆိုတော့အရင်တော့တယ်သူကကြတော့ဟို miss line ရနေစပြီးရောစပြီးရောသူကအရင် miss line တော့သူဟုတ်တယ် miss line တော့သူက2018လားဆိုကိုမှလားမသိဘူးသူကဒီ miss international queen queen နိုင်ငံတကာမှာသူက queen ညပါ crown ညပါပေါ့နော်ဆိုတော့အမကုန်လေးလာတာနော်အေးပါပါလာတာပါနော်မကြောက်ဝါသလာပါဘာသူအားကြကြမကြောက်တေးဥဆောင်လာတော့အဲ့လိုဒါအပြော်ပေါ့မဝါသလာရဝါသလာပါသူကအဲ့လိုမျိုးတချင်းလဲဆိုရင်မလည်းတချင်းဆိုတာဝါသလာပါဆိုမသူအားကြာပါเนาะဆိုတော့ဒါဟိုနောက်အများကြီးရှိပါသေးရเนาะမတော်ဒီ Victoria Secret Model ဆိုဖရာစီ Model ဆိုနာမည်ပါပါလေမနာမည်ရောမသိအောင်ထားတော့ဆိုတော့အခု Super Model ရေเนาะဒါကဏ္ဍအသီးသီးကမ္ဘာတကယ်တော့လေဟိုဟောပေါ့ဒီ LGBT ရဲ့မှာတကယ်ကိုအတူယူစရာရဲ့တကယ်ပါလုံးမှာအများကြီးပါเนาะခုနကကိုယ် notice ဖြစ်တဲ့ဥစ္စာပြောတာပါလေဟိုဟာဆိုရင်ကြံသေးရခုနစကားပြောနေမြန်ဆိုတော့ဒီနောက်ဆုံးတပွဲမှာအခုရှောက်ခဲ့နောက်ဆုံးဆရာပြေဆုအောင်ပွဲမှာဆိုအဲမိုက်ဆက်နဲ့စုံမှုလေအဲဘယ်လိုပြောမလဲအရင်အဲ့ဒီဟာကိုကြိုက်တာသူတို့ရဲ့ဝါနောက်ပြည့်ရဲ့အိုးကြီးအဲ့ဒီဟာကြီးကြိုက်တာကိုရီကိုကြိလိုက်တဲ့အချိန်ဒန်းတူဆက်ဆန်နေအကြိလိုက်တဲ့အချိန်မှာလေသူတို့ဒီအော်ဒါကသူတို့ရဲ့သားသမီးအရွယ်ဆိုတဲ့ဟာမျိုးကအရင်နွနွထွထွတကယ်ခံစားရတာလေဟိုလေအစတော့ကတိတ်တယ်ပြီးခဲ့တဲ့နေ့ကပွဲထုတ်မှာမှစုံမှုရယ်အရင် nice ဖြစ်တယ်အရင် friendly ဖြစ်တယ်အဲ့လိုမျိုးပေါ့သူ့ရှိတ်မနေအောင်နေပေးရကိုကမသိဘူးအဲ့လိုဒက်လီကားထဲမှာစပြီးအမေမင်္ဂလာမိုက်ဆန်မင်္ဂလာပါပေါ့မိုက်ဆန်မင်္ဂလာအဲ့လိုပြောချင်မှာအဲ့တမိခွာရောက်တာလားမနက်စာမစားသေးဘူးလားအဲ့လိုပြောနေကြမှာဟဲကိုကတယောက်တည်းအဲ့ပွဲကိုသွားတာလေအထုတ်ထုတ်လေးကြိုင်မျိုးကိုအသိရမလားထောက်တည်းအထုတ်လေးအဲ့လိုကြိုင်ပြီးသွားစားဩစာတက်တယ်သူကလေဩသူနူးနူးထွေးထွေးရှိရလက်ကလေးကြိုင်ပြီးလာတမိလာဒီမိတ်ကပ်ရူမ်ထဲမှာထိုင်ဆောက်နေဆိုတဲ့အချိန်မှာဩကိုကအဆောက်လာဆိုကိုကိုမြင်ပြီးကဩအင်းဒီလောက်ပဲအဲ့လိုထင်တာဒါပေမဲ့တကယ်နူးနူးထွေးထွေးနဲ့အဲ့လိုဖြစ်ခဲ့တာအတူရှိပါမယ်တကယ်ပေါ့လေစစ်စစ်များကြီးတင်နေနော်တကယ်ကဲဒီတစ်ခါတော့အမပြောမယ်အားပါလဲဆိုတော့ဒီ transformation တယောက်နေနဲ့ဒါရက်တရားပေါ့နော်အထူးသဖြင့်ဒီနိုင်ငံမှာပေါ့နော်အခက်ခဲရှိလားဆိုတာလေးကိုအမပြောချင်တယ်ရွှေရုံးလည်းမမီးမဲ့ပေါ့နော်အရင်ဆုံးတော့အများကြီးမပြောဘူးအမပြောရနားထောင်မယ်ပြောတော့ကြောင့် transformation တယောက်နေနဲ့အခက်ခဲရှိလားဆိုတော့အများကြီးတော့မရှိဘူးဒါပေမဲ့ရှိချင်းမရှိချင်ရလေမခံချက်ပေါ့နော်
ကိုယ့်ရဲ့ပတ်ဝန်းကျင်မိသားစုအတိုင်းအဝိုင်းရဲ့ supporting နေဘယ်လောက်ရှိတယ်လဲဆိုရပုံမှာမူတည်ရဲ့ပြီးတော့ကိုဟိုကို personal branding ဘယ်လောက်တိဆောက်ထားလဲပေါ့နော်ကိုကဘယ်လို image နဲ့နေခဲ့တယ်လဲပေါ့ပြီးတော့ကိုဘယ်လောက်ကြည့်အရေးချင်းရှိလဲဆိုရပုံမှာမူတည်ပြီးတော့ကိုဘဝအခက်အခဲရှိခြင်းမရှိခြင်းဆိုတာသက်ဆိုင်သွားတယ်လို့ထင်တယ်ဘာကြောင့်လဲဆိုတော့ငွေရှာနိုင်မယ်အားကိုးရမယ်ဟိုစာရိတ်တာကောင်းမယ်အရေးချင်းရှိမယ်တော်မယ်ပေါ့နော်ဆိုရင်ပြီးတော့ကိုအစားကလေးကကိုတိဘလို့လူစားမျိုးဆိုတာမျိုးကိုဟိုကိုရဲ့ပတ်ဝန်းကျင်အတိုင်းဝိုင်းမှာလူတိအောင်ကိုလှုပ်ပြထားနိုင်တယ်ကိုရဲ့ personal branding ကိုတိဆောက်ထားနိုင်တယ်ဆိုရင်တော့အများကြီးတော့မရှိဘူးပေါ့နော်အဲ့ပြောချင်တာအခက်အခဲရှိနေတဲ့သူတွေဆိုလို့ရှိရင်တော့အရင်ဦးဆုံးတော့အခြားသောပတ်ဝန်းကျင်ရသူတွေကိုကိုအကောင်းမြင်လာဖို့အတွက်ကိုမလုပ်နိုင်ဘူးဆိုလို့ရှိရင်တောင်မှကိစ္စမရှိဘူးလို့ပြောချင်တယ်ပေါ့နော်ဒါလည်းဆိုတော့ကိုပါတာကိုအရေးချင်းရှိပြီးတော့လူကောင်းတရားဖြစ်အောင်စိတ်ကောင်းရှိတဲ့သူတရားဖြစ်အောင်တော်ရဲသူဖြစ်အောင်ပတ်ဝန်းကျင်နဲ့လူအတိုင်းဝိုင်းအကျိုးပြုနိုင်တဲ့သူလိမ္မာရှင်ကြီးရဲ့သူတရားပညာရှိရဲ့အုံနောက်ရှိရဲ့သူပေါ့နော်ပညာဆိုအတန်းပညာပွဲပညာမှာမဟုတ်ဘူးတွေးပြောချင်တာတွေးခေါ်ပညာရှိရဲ့လူတရားဖြစ်မယ်ဆိုတော့အရင်ကြီးကမခက်ခဲဘူးဒါပေမဲ့ခုနပြောသလိုပေါ့နော်အနေချင်းသောလူတွေကကိုခွဲခြားဆက်ဆံတာတို့နော်အဲ့လိုမျိုးကိုအပေါ်မှာရှုံချတာကဲ့ရဲ့ရတော့ဒါရှိတယ်ဒါပေမဲ့မတော်တာကလည်းခံစားနေလို့မရဘူးမခံစားဘာကြောင့်လဲဆိုတော့မအဲ့လိုလူမျိုးတွေကိုအုံနောက်ဉာဏ်ပညာနှိမ်ပါတဲ့လူတွေလိုပဲအခုခေတ်အနေနဲ့မတော့အဲ့လိုမျိုးတွေပေါ့နော်ဆိုတော့အခက်အခဲရှိသလားဆိုတော့မတွေ့တော့မရှိဘူးအခြားသောသူတွေအတွက်ကတော့မိသားစုလက်မခံဘူးဆိုရင်အခက်အခဲရှိမယ်လုပ်ငန်းမှာဟိုကိုယ်ဖယ်ကျင်ထားရဆိုလို့ရှိရင်အခက်အခဲရှိနိုင်တယ်အဲ့တော့ပထမခုနကပြောသလိုမျိုးပဲကိုတီပြစ်ပယ်ထားလို့ကိုမရအောင်အရေးကြီးရှိအောင်ကိုသွေးနေမယ်အမြင်လေးလာတင်မှုရယ်ဆက်မပြတ်လုပ်နေမယ်ဆိုရင်တော့အရင်ကြီးမရှိပါတော့မအတွက်ကတော့အရင်ကြီးမရှိဆိုတယ်ခုနကပြောသလိုအချက်လက်တွေနဲ့စူးစမ်းပြီးနေလို့မရှိဘူးလို့ထင်တယ်ပါတော့ရှင်ရောအဲတမီးကြောက်ဒီ trans တယောက်အနေနဲ့အခက်ခဲရှိလားဆိုတော့နည်းနည်းတော့တတိရှိရပါဘောတတိရှိရဆိုတော့ဘာမှလည်းကောစိတ်စာကြည့်လို့ထားမရှိနေတဲ့အခါမျိုးမှာဆိုတော့တမီးဖြစ်ချင်တဲ့ဒီ modeling မှာကြတော့လေတချို့ကြလည်းချစ်တဲ့စိတ်နဲ့ဒီပြင်သူတို့လူချင်းတဲ့ဟာကိုပဲသူတို့ကြည်ထားရဲဆိုတာအော်သူတို့လူချင်းတဲ့အရေးချင်းကိုပဲကြည်ထားတော့အဆင်ပြေရဲ့တချို့ကြတော့လေဒီလူထွန်ဖြစ်နေလို့ဆိုတဲ့ဟာလူကြီးပေါ့အဲ့လိုဟာမျိုးတွေကတော့ကြုံနေရပဲအဲ့ဒီခက်ခဲပါပဲအဲ့ဒါလေးပေါ့ဒါကတော့လေဟိုပါပေါ့နော်အဲ့ဒါကတော့လေမအားလို့ဒီမြန်မာပြည်ရဲ့အတွေးခေါ်အမျှော်မြင်ဉာဏ်ပညာတွေနဲ့စိုက်နေလို့ထင်တယ်ပေါ့နော်ဘာကြောင့်သမီးပူကျူးစားဖို့လို့ပေါ့နိုင်ငံတကာမှာ trans top model တွေမှာ female model ပေါ့နော်ဟို male model မှာလည်းနည်းနည်း female model မှာ transgender transwoman top model မှာအများကြီးပဲဝေရှာနိုင်တဲ့သူတွေအောင်မြင်နေတဲ့သူတွေပေါ့နော်တကယ်တိတ်ကြဲ brand တွေအတွက်ဒီမှာလည်းအပြစ်မပြောပါဘူးမပြောပါဘူးဆိုတော့တကယ်ဒီ time ဆိုတော့ map psychology သဘောတရားအရဆိုလို့ရှိရင်ဒီ LGBT နဲ့ပတ်သက်တာ trans woman နဲ့ပတ်သက်တဲ့အတွေ့အမြင်တွေကဟိုပဝေတနီမိုးပွားပြီးပြန်တွေ့တဲ့ကလက်စင်ကမီ brain wash လောက်လာလောက်ခံထားတာဆိုတော့ဟိုပြညတ်တွေပေါ့နော်တတ်မှတ်ချက်တွေပေါ့တကယ်ဗုဒ္ဓဘာသာအယူအဆဆိုလို့ရှိရင်ယောက်ျားမရှိမိန်းမမရှိရုပ်နဲ့နာမည်ရှိတာဒါကိုလူတွေကခွဲခြားပြီးတော့ဒီခွဲခြားတတ်တဲ့အတိုင်းအဝိုင်းမှာကြီးပြင်းလာတဲ့သူတွေအနေနဲ့ဆိုတော့လေဒီလိုမျိုးခွဲခြားတတ်တာစံမှုစိတ်ဆိုးစရာတော့မဟုတ်ဘူး psychology ကကြည့်မယ်ဆိုတော့ဖြစ်သေးစရာပေါ့နော်အဲ့လိုဒါပေမဲ့မဒီဗီဒီယိုနဲ့တခုပြောချင်တာအဲ့လိုလူတွေအားလုံးအတွက်ကိုလည်းအမြင်ကျေဖို့သိပြီပေါ့နော်အခုလို social media ခက်တကယ်ထက်ဆိုင်ရင်တော့ဒါဒီလူလေးလောက်ရယ်ဆိုတာကလမ်းကြောင်းတော်လေးဖြစ်လာပေါ့ဒါပေမဲ့အခက်ခဲရတော့အရင်တချို့ရယ်ဒီဗီဒီယိုကြည့်နေတဲ့အချိန်မှာဩဒီကောင်မလေးဒီလူဖြေနေရတယ်ဒီကောင်မလေးရှူရရှာလို့ခက်ခဲပါတယ်ခက်ခဲပါတယ်အခုချိန်မှာ discrimination တော့ရှိနေမှာပဲခွဲခြားမှုရှိနေမသိမတာပေါ့အဲအယောက်40လောက်ကဒီဘက်စတရစ်မှာအဆင်ပြေနေရဆိုရင်အင်း35ရောက်က welcome ဆိုမျိုး9ရောက်ကဘာလာလောက်တာလဲဆိုရဟာမျိုးပေါ့ခုနဉာဏ်ပညာလေးနဲ့တူရယ်ပေါ့sorry ပါကျွန်မလည်းပြန်ပြီးဝင်လာကြတယ် sorry ပါရှင်ဒါပေမဲ့ဒါမှန်တရားလို့အဲ့လိုဘာသာလုပ်တာလဲဆိုတဲ့အချိန်မှာကိုလည်းကြည့်ပေးလိုက်တယ်လာဆက်ပါပေါ့ဘာဖြစ်လို့လဲဆိုတော့နည်းချင်းလေဒါပဲမလားဆိုနေပါရီဒီထက်ကောင်းလုပ်ပေးနိုင်လို့လဲငါ့ကိုဘာလို့လာကြည့်ရလဲဆိုပုံစံမျိုးပေါ့ဒီ show what you got ပြလိုက်ပေါ့ပါလောက်နိုင်လဲဆိုပြအဆင်ပြေပါရဲ့အဆင်ပြေအဲ့လောက်ပါပဲကျန်တဲ့ဟာရကြ easy ပဲဘာဖြစ်လို့အဲ
သူတို့လည်းကိုအရင်မတက်မပီးထားအောင်ဆိုတော့လေမတက်မပီးထားဆိုတော့ကောင်းပါဒါတော့လေနားလည်မှုဆိုတာလည်းအသက်ကြီးမှငယ်မှမဟုတ်ဘူးဘသူဘသူဖြစ်နေမှာမဟုတ်ဘူးနားလည်မှုမရှိတဲ့သူရဲ့ဉာဏ်ပညာနှိမ်ပါတော့တော့ဉာဏ်ပညာနှိမ်ပါပါလားနားလည်မှုတော်တော်မရှိတတ်တဲ့သူပါလားပြန်လာဟောအတွေးတော်တော်ခောင်းနေသူပါလားဆိုပြီးတော့ဖြစ်တွေးပေးလိုက်ရင်တို့ပေါ်မှာလည်းစိတ်လျော့ပါလေကိုလည်းသွားသားကြည့်ရလဲကြာကိုတက်တောင်းတက်တာနဲ့ AECC ဟိုဟာဖြစ်ရအဲ့လိုလေးတော့ရှိပါတယ်အဲ့ဒါအဲ့ဒီခက်ခဲပါပဲကျန်တဲ့ဟာတော့အရန်အခွင့်အရေးကတန်းတူနှိပါလောက်ကိုပေးနေပါပဲအဲ့လိုဆိုအဲ့ဒါပါပဲအဲ့တော့အခုဒီမိကုန်းလို့ကြောက်မမိမယ်ဥမာဟိုရွှေရုံရဲ့အရေးရှိပန်းတိုင်ပေါ့နော်ဒါပန်းတိုင်ကြီးကိုပြောချင်တာပေါ့ဟိုနောက်နေ့မှာဘာလုပ်မယ်ဆိုရင် activity smoke ban နဲ့ goal ပေါ့နော်ပန်းတိုင်ပေါ့ပန်းတိုင်ကြီးရှိလားဘယ်လိုပန်းတိုင်မျိုးလဲပေါ့ပန်းတိုင်ကတော့ရှိရပေါ့အများကတော့တမီးအမလို့အများကြီးတော့ပြောနေမှာမဟုတ်ခုနပြောတယ်လို့ပဲတမီးနှစ်ချက်တယ်နှစ်ချက်ကအဓိကကတမီးကဒီမှာတမီးလှုပ်ချင်တာတမီးရက်တီဖို့အတွက်ကတမီးဒီ make up ကအောင်မြင်နေမှဖြစ်မှာဒါကအောင်မြင်နေ make up artist တယောက်ဖြစ်နေရမှာတမီးပိုးတွေအများကြီးလိမ့်ချင်တယ်အဲတမီးအဲ့ဒါတမီးရဲ့ပန်းတိုင်အဲ့ဆိုအဲ့ဒီအလုတ်ကအစဉ်ပြေနေမှာအဓိကတမီးတို့ဒီနိုင်ငံရက်တည်နိုင်မှာဒီတမီးလှုပ်ချင်တဲ့ဒီ model လေးကိုတမီးရက်တည်နိုင်မှာဒီမှာတကယ် model ဝါသနာပေါ့ဟုတ်တယ်ဒါ fashion ဒါ career makeup က career ဟိုဟာကျတော့ modeling ကကျော်ဝါသနာပေါ့လေအဲ့ဒါလေးပြောရမယ်ဆိုရင်ဒီ makeup ကရတဲ့တမီးရဲ့ဒီပညာရှိလေးတွေရှိမှာတမီးကမိသားစုထောက်ပံ့နိုင်မယ်နောက်ပြီးတော့တမီးလှုပ်ချင်တဲ့ဟာလေးကိုတမီးရူးရူးတွတ်တွတ်ပေါ့လှုပ်လို့ရတဲ့အရာလေးလိုက်လို့ရမှာအဲ့လိုမျိုးပေါ့မဆိုလို့ရှိရင်လည်းဘာလဲဆိုတော့အဲ့လိုမျိုးဒီဟိုပါအခုစီးပွားရေးလောက်တယ်အခု social influencer အနေနဲ့လောက်ရတာဝါသနာပါတယ်ပြီးသွားလို့ရှိရင်ဟိုပါတပုံလေးရိုက်ရဝါသနာပါတယ်အမှုပညာလည်းဝါသနာပါသလိုအဓိကတော့မဝင်ငှပေးရတာဝါသနာပါတယ်ဝင်ငှလိုက်လို့အကျိုးတစ်ခုခုရှိသွားရဆိုတိလိုက်ရကျွန်မပီတိဖြစ်တာဖြစ်သွားအမှဒီလိုမျိုးစိုက်တာအမှပေါ့အဲ့ဆိုတော့ဒီ modeling မှာကြတော့လေကိုကဟိုဘယ်လိုပြောရမလဲမဟုတ်နေပေမဲ့လေကျမဖြစ်ချင်တာပေါ့ညီမဖြစ်ချင်တာပါလဲဆိုတော့ဒီလိုအဲ့ဒီကနေလဲအကျိုးမြတ်တရားစင်တယ်အဲ့လိုမျိုးပေါ့အဲ့ဒါပါပဲဆိုတော့မကကြတော့အမရေရှိကိုကတော့ဗာလဲဆိုတော့အမကြောက်ခုကို့အတန့်ရွှေရ40တာလဲရှိနေပြီဆိုတော့အမလည်းငယ်တော့လည်းအလုပ်တွေလောဘကြီးပြီအများကြီးစီးပွားရေးမလောက်ခဲ့ဘူးလားအမ85မှုရလေ40ဆိုခေါ်မိမမတော့မမတကယ်ဘာမှဖြစ်နေအဲ့တော့ဗာလဲဆိုတော့အမကဒီဟိုပါပေါ့ဟိုအတရွေကြီးလာတဲ့အချိန်မှာငွေကြေးထက်တန်မှုရှိရဲ့အရာရဲ့အများကြီးရှိရဲ့ဆိုတာမှသိလာတယ်။အဲ့မှာကိုယ့်ရဲ့ပျော်ရွှင်မှုကလည်းအရေးကြီးတဲ့ self love ပေါ့နော်။ selfish အနေနဲ့တကူကောင်းဆန္ဒမျိုးမဟုတ်ဘဲနဲ့ကိုယ့်ကိုချက်တဲ့အနေနဲ့တူတော့တူပဲခလာရုံးလိုမျိုးပေါ့နော်။မအားကြောင့်လည်းစီးပွားရေးလုပ်မယ်ပတ်စံရှာမယ်ကိုယ့်ရဲ့တည်ချက်အတွက်။ဒါပေမဲ့ဝေငှပေးနေရတာသင်ပေးနေရတာပြောပြပေးနေရ sharing လုပ်ပေးနေရဘာကြောင့်လဲဆိုတော့မအားဆိုလဲမိမျိုးကနေရန်ကုန်မှာလာနေတာအသက်ဟိုပေါ့16လောက်ခလေးရ။ညာသွားပြရန်ကုန်မှာတယောက်တည်းနေပြတာများတယ်။ဘာကြောင့်လဲဆိုတော့မောင်သမားတွေကနိုင်ငံသားသွားတာနဲ့အိမ်အောင်ကြသွားတယ်ဆိုတော့တောက်လျှောက်ကမတယောက်တည်းကိုယ့်ဘာသာကို stand up လုပ်လာရတာပေါ့နော်။အဲ့လိုမျိုးဖြစ်တဲ့အတွက်အမအစာများဖတ်တယ်။အဲ့လိုအားယူခဲ့ရအမမိဘတွေကရိုးသားရဲ့သူရိုးအေးရဲ့သူတွေဖြစ်တဲ့အတွက်မဆုံးမနိုင်တာဆိုတော့အမသိတယ်။မဆုံးမနိုင်ဘူးဆိုတော့ဆုံးမတယ်။ဒါပေမဲ့အမပြောချင်တာစိတ်ကိုခွန်အားမလိုပေးရမယ်ဆိုတော့သူတို့မသိအမအစာများဖတ်ပြီးတော့မကုတ်ကိုအားယူရပေါ့နော်ဆိုတော့အခုဒီအခုခင်မှာကျော်နေနေကောင်းသွားပါဘူးအခုလို social media ရရှိလာတဲ့အချိန်မှာအဲ့လိုမျိုး YouTube တွေ Facebook တွေ social media platform အမျိုးမျိုးကနေလူတွေကကိုယ့်ရဲ့အတွေ့အကြုံတွေ sharing လုပ်တယ်အဲ့မှာကိုတက်တဲ့ပညာပဲဖြစ်ဖြစ်အခုလိုမျိုးစိတ်ခွန်အားပေးစရာပဲဖြစ်ဖြစ်အကြံဉာဏ်စကားလေးပဲဖြစ်ဖြစ်ပေါ့နော်ဆိုတော့မလဲတရောင်းတနေရကနေကိုယ့်ရဲ့နိုင်ငံသားရဲ့အတွက်အဲကိုကိုတိုက်နေတဲ့သူတွေအနေနဲ့အင်အားလေးဖြစ်သွားမယ်ဆိုလို့ရှင်မကြိမ်မက်တဲ့ပေါ့နော်။မအီရဲ့ချက်ကတော့ပတ်စံရှိကျင်လာဆိုဟုတ်တယ်ပိုတော့ရှိကျင်တယ်ဒါပေမဲ့ဘသူအတွက်ရှိကျင်လာလဲဆိုတာအရင်တော့ငငယ်တော့လို့ကို့အတွက်မဟုတ်တော့ဘူး။ကို့အတွက်မဟုတ်တော့ဘူးပေါ့။ကို့တက်နိုင်တဲ့ဘက်ကနေခုနကမဆိုလဲမပတ်စံစီးပွားရေးမှာမပတ်စံရှာနိုင်မှာအမဝါသနာပါတဲ့အလုပ်တွေလက်ရှိ time အနေနဲ့မလုပ်နိုင်မယ်ဝင်ငှနိုင်မယ်ပြီးတော့ဒီပေါ့နှောက်အားရောလူအားရောငွေအားရောမပတ်စံရှိလာမယ်အောင်မြင်လာမယ်ဆိုပြီးပို့ပြီးလုပ်နိုင်မယ်ဆိုတော့အမပရဟိတစိတ်နဲ့ပဲမပို့ပြီးတော့ရက်တိပြတာများတော့မနေ့ရက်တိုင်းကဟိုအထိပ္ပယ်ရှိတဲ့နေ့ရက်တိုင်းလို့ဖြစ်နေရပါတော့ဒါကတော့ဒါဘောင်းနေအောင်ရဲ့ဘာပေါ့ပေါ့ဖန်းနိုင်ပေါ့နော်အဲ့လိုပေါ့တကယ်တော့လေ transformation နေ LGBT တွေမှမဟုတ်ဘူးဟိုပတ်ဝန်းကျင်မှာကိုယ့်ကို branding တည်ဆောက်ချင်တဲ့မိသူမဆိုကိုအဆက်သိခါမမဲဖို့အတွက်ပို့ဆိုတာညင်လိုက်တာ ਨੇ မကောင်းတဲ့ branding မျိုးမမြင်မဲနဲ့ကောင်းတဲ့ branding အနေနဲ့ကို့ကိုမှတ်မိနေဖို့အတွက်ကိုကိုကအရှာရာမှာစိတ်ထားကောင်းရမယ်
ဉာဏ်ပညာရှိရမယ်အရေးချင်းရှိရမယ်နော်ပတ်ဝန်းကျင်အကျိုးပြုနိုင်တဲ့သူဖြစ်ရင်ပိုကောင်းတာပေါ့နော် direct ပြောရလို့ရှိရင် LGBT ဆိုလဲကိုယ့်ကိုအထင်မသိအောင်ကိုကကောင်းနေဖို့လိုတယ်ကောင်းအောင်နေရင်းနဲ့မှအခြားသောသူကကိုယ့်ကိုအကောင်းမမြင်တာသူတို့အပိုင်းမှာကိုယ်ပြုဆိုင်ဆံမလို့သူတို့နေကြတယ်အချို့ဆိုလို့ရှိရင်နေပူးပြီးသွားပြီဒါပေမဲ့မိဘစိတ်မချမ်းသာတော့ပြန်ပြီးပြောင်းပြီးနေရတာရှိတယ်ဒါပေမဲ့သူတို့ပျော်သလားဆိုမပျော်လူတွေကပတ်ဝန်းကျင်ကိုအရန်ကူးဆိုင်တယ်ဘာကြောင့်လဲဆိုတော့လူရဲ့ psychology အရာလူတွေက lonely ဖြစ်သွားမှာအထီးကျန်သွားမှာကြောက်တယ်။မဟုတ်ဘူးငါနင့်ကိုကောင်းစေချင်လို့ငါတို့မျိုးမှဒါမျိုးမရှိလို့ပြောရဲဆိုပေမဲ့လည်းပတ်ဝန်းကျင်ကကျန်သွားမှာကြောက်တယ်။မွေးဖွားကြီးပြင်းလာတဲ့ပတ်ဝန်းကျင်မှာမူတည်ပြီး brain wash လောက်ခံကြရတယ်။လူတွေရဲ့ဒီ belief system ဆိုရယုံကြည်မှုတွေ patterns တွေကပတ်ဝန်းကျင်ကြောင့်ဖြစ်လာဖြစ်တဲ့အတွက်ပုံကြပြီးသားပုံစံကွက်ကလေးလိုချထားပြီးသားဖြစ်တဲ့အတွက်မိဘရာလည်းဒီလိုတွေးပြရတယ်တကယ်တော့ကိုယ့်ပေါ်မှာစေတနာရှိလို့ချက်လို့လည်းပါတယ်။သူတို့ရဲ့အတ္တကြောင့်လည်းပါတယ်ပေါ့နော်။